ကလေးတယောက်နားကြိုက်တာမခံနိုင်လို့စေကန်းတော့ပြတဲ့အခါနားထဲကိုဆေးထည့်ပြီးတာပါထွက်လာတယ်ထင်ပါတယ်လေကြည့်ကြပါသတိထားမှာကတော့ညာဟိတ်ခံဒီတိုင်းအရာကိုတန့်ရှင်းစွာထားရပါလိမ့်မယ်ခင်ဗျာOh, I'm so sorry. Oh, okay.